မြန်မာနိုင်ငံရဲ့ကွန်ပျူတာသုံးမြန်မာဘာသာစကားဖတ်ရှုရေးသားရမှာလာမယ့်အောက်တိုဘာလ၁ရက်ကစပြီး Unicode စံစနစ်ကိုတပြိုင်တည်းကူးပြောင်းနိုင်ဖို့မြန်မာဆက်သွယ်ရေးဝန်ကြီးဌာနရဲ့ဦးဆောင်မှုနဲ့ဒီမြန်မာနိုင်ငံကွန်ပျူတာအသင်းချုပ်အပါအဝင်ပညာရှင်တွေပူးပေါင်းပြီးတော့စီစဉ်နေပါတယ်။ဒီလိုနိုင်ငံတကာသုံးစံချိန်စံညွှန်းနဲ့အညီတပြေးညီသတ်မှတ်ချက်တွေရှိဖို့လိုနေတာမှန်ပေမဲ့လည်းလူမှုကွန်ရက်တွေမှာမြန်မာနိုင်ငံသားတွေအသုံးများတဲ့စောကြီးဖောင်ကိုအသုံးပြုမှုတွေလည်းဆက်ပြီးတော့ကြံနေနိုင်သေးတယ်လို့မန္တလေးအယ်ဖာInfoTech Company ရဲ့အကြီးအကဲဦးရမြတ်သူက VOE ကိုပြောပါတယ်။အဲ့စတန်ဒတ်တစ်ခုရှိရမယ်။အဲ့စတန်ဒတ်ပေါ်မှာပဲအလုံးကတညီနဲ့ဖြစ်ရမယ်ဆိုတဲ့ကိစ္စကဒါတကယ်လောက်ရမယ့်ကိစ္စပေါ့။ဒါပေမဲ့တကယ်တမ်းကျတော့ကျွန်တော်ဇော်ကြီးကမတူဘူးဖြစ်နေတာပေါ့နော်။အဲ့တကယ်တမ်းကျစောကြီးလေးကကျွန်တော်တို့ကဒီဟာကိုဇော်ကြီးကနေ Black Migration ဘယ်လိုလုပ်မလဲဆိုတဲ့ plan ကိုမူတည်ပြီးတော့မှသူကလုပ်ခဲ့ရမယ့်ကိစ္စမှာ Migration လုပ်တဲ့ plan ကအခုချိန်ဒီခဏခဏထစ်တင်ပြီးတော့နေနေတာ။အဲ့တော့ကျွန်တော်ထင်တယ် Government အတွင်းမှာတော့ဒါတော့တူတူဆင်ပြေသွားမယ်လို့တော့ထင်တယ်။ဒါပေမဲ့ဒီ social media နဲ့အခြားပြည်သူတွေသုံးနေတဲ့အပိုင်းမှာတော့ဒါဘလို့ဆက်ဖြစ်မလဲဆိုတဲ့ကိစ္စကတော့နည်းနည်းပြောရခက်တယ်။အရင်ကလည်းအဲ့လိုမျိုးခဏခဏပြောပြောပြီးတော့ဒီတိုင်းပဲဆက်သွားနေတာပေါ့။အခုတော့တော့ Google တို့ဒီ Facebook တို့လိုမျိုးအဖွဲ့အစည်းတွေကဝိုင်းတော့ကူပေးတယ်ပေါ့နော်။ဒါပေမဲ့အခုလောလောဆယ်ကဒါလူတွေရဲ့ဒီလွတ်လပ်မှုနဲ့သူတို့သုံးနေတဲ့ဟာတွေပေါ်မူတည်ပြီးတော့ဒါတွေကသွားနေတာဆိုတော့ကျွန်တော်ထင်တယ်တစ်ချိန်မှာတော့ဒီနောက်ပွဲမှာရှိနေတဲ့ data storage တွေ searching တွေ sorting တွေအတွက်လိုအပ်မဲ့ဟာကတော့ unique ဖြစ်သွားနိုင်တယ်ဒါပေမဲ့ user interface အနေနဲ့မှာတော့ဇော်ကြီးကဆက်ပြီးတော့လည်းကြံနေနိုင်သေးတယ်အဲ့ဒါကကျွန်တော်မှန်းထားတဲ့ဟာပေါ့ဦးရမြတ်သူဟာမန္တလေး Alpha Computer Company ကိုတည်ထောင်ခဲ့တဲ့သူဖြစ်ပြီးတော့မြန်မာနိုင်ငံမှာလူသုံးများတဲ့ Sorty Font ကိုစတင်တည်ထွေရမှာလဲတခြားကွန်ပျူတာပညာရှင်တွေနဲ့လက်တွဲပါဝင်ခဲ့တဲ့သူတူဖြစ်ပါတယ် Sorty Font မှာအားနည်းချက်တွေအကန့်အသတ်တွေရှိပေမဲ့အခုလို Unicode ကိုမဖြစ်မနေသုံးရမယ်ဆိုပြီးအမိတ်ပေးစေခိုင်းတဲ့နည်းနဲ့ပြောင်းလဲတာထက် Unicode နဲ့လူတွေအသုံးပြုလို့အဆင်ပြေအောင်ဘယ်လိုဝင်ဆောင်မှုပေးမလဲဆိုတာကိုဦးစားပေးစဉ်းစားသင့်တယ်လို့လည်းပြောပါတယ်အထမအုံးစော်ကြီးမြထွက်ခင်တုန်းက Unicode standard တခုရှိတယ်ပေါ့နော် 4.1 မှာအဲ့ဒီမှာရှိတဲ့ standard ကိုကျွန်တော်တို့ကဇော်ကြီးလုံတော့ကတော့အဲ့ဒါကိုတော့လိုက်နိုင်တယ်ဒါပေမဲ့အဲ့ဒီချိန်မှာရှိနေတဲ့အကန့်အသတ်တွေကြောင့်မလို့ဇော်ကြီးမှာဟိုမဖြစ်မနေထပ်ထည့်ခဲ့ရတဲ့ဟာတွေရှိတယ်ဥပမာရရစ်တွေအများကြီးဖြစ်သွားတာမျိုးတွေပေါ့ရှိတယ်ဒါပေမဲ့အဲ့ဒါတွေကနောက်ပိုင်းမှာခင်းနဲ့လျော်ညီဆိုတာအဲ့ဒါတွေအကန့်အသတ်တွေကပျောက်သွားတဲ့ချိန်မှာ2000-2008လောက်မှာကျွန်တော်တို့ကဇော်ကြီးကိုလည်းအဲ့ဒါတွေဖျောက်ပြီးဇော်ကြီး2009ဆိုပြီးကျွန်တော်တို့ပြန်လုပ်ဖူးတယ်ဒါပေမဲ့အဲ့ခိန်တုန်းကတော့ဇော်ကြီးကပထမဇော်ကြီးက standard တွေနဲ့မအောင်မြင်ပဲနောက်ပိုင်းမှာ standard နဲ့ကိုက်ညီတဲ့ဇော်ကြီးဖြစ်အောင်ကျွန်တော်တို့ကခုနပြောတဲ့ဟာတွေလုပ်လို့ရပါမယ်လေ standard ကတတ်မှတ်တဲ့ဟာနဲ့ကျွန်တော်တို့နဲ့ဟာနဲ့အဓိကကတော့သွေထိုးရယ်ပြင်ဆွဲထိုးနေရာလေးခုလွဲနေတာဟာမျိုးတွေကအဓိကဟန်တာဖြစ်သွားတော့ဟို migration မှာနည်းနည်းလေးဇော်ကြီးဘက်ကနေပြောင်းနေတာတွေနဲ့ခက်သွားတယ်တကယ်တမ်းကျတာ15နှစ်လောက်ကြာသွားပြီအဲ့တော့အဲ့ဒီဟာမျိုးမဖြစ်အောင်စောကြီးတဲ့ကောကျွန်တော်တို့က migration plan ကိုဒီ backward compatible ဖြစ်အောင်စဉ်းစားတဲ့နေလို့ကျွန်တော်ပြောခဲ့ပေမဲ့အဲ့ဒီတော့ကတော့ backward compatible အောင်စဉ်းစားကြမလို့ဘူးဒါပေါ်လာလို့ရှိရင်စောကြီးလိုလိုပျောက်သွားမယ်လို့တို့ကမှန်းခဲ့တာဒါပေမဲ့အခုချိန်ဒီ15နှစ်ကြာပြီမပျောက်သေးဘူးပေါ့နော်အဲ့တော့တစ်ချိန်မှလည်းဆက်ပြီးသွားမယ်ဆိုလို့ရှိရင်လည်းဒီလူတွေကတော့စောကြီးရဲ့ unicode ရဲ့မသိဘူးတို့လုံးလုံးဖို့အဆင်ပြေဖို့လုံးတော့ကြတာဆိုတော့လူတွေအဆင်ပြေအောင်ဒီ unicode တွေဘက်ကဘာလို့လုတ်ပေးမလဲဆိုတဲ့ကိစ္စနဲ့အဆင်ပြေအောင်လုတ်ပေးနိုင်တဲ့ဝန်ဆောင်မှုကျွန်တော်ပို့ပြီးတော့ကောင်းတာသိချင်တယ်အဲ့လိုပုံနဲ့အာနာနဲ့ပဲတုံးပြီးတော့မလုတ်မနေရတော့မသုံးမနေရတော့မရမနေရတော့ဆိုတာကြီးများလာရင်တော့ကျွန်တော်တို့နိုင်ငံကငကိုကလေးကမှအာနာရှင်တွေကထုတ်ခါသဒါမျိုးကစန့်ကျင်နေတာဆိုတော့အဲ့ဒီစိတ်နဲ့ကိုဟိုမသုံးကြပဲနေပြီးတော့ပြန်ပြီးလန်သွားနိုင်တယ်ပေါ့နော်အဲ့တော့ကောင်းတာကတော့အဲ့လိုချော့မော်ပြီးတော့သုံးအောင်လုတ်စေချင်တာပေါ့နော်နောက်တစ်ခုက service ကောင်းကောင်းပေးသေးခြင်းနဲ့ဟာဒီ set ဒီမှာအလုပ်လုပ်လို့မရဘူးဆိုရင်ရအောင် supporting ပေးနိုင်တဲ့ team ကြီးတခုလိုတယ်ဒါရီနဲ့ပတ်သက်ပြီးတော့ unicode နဲ့ပတ်သက်ပြီးတော့လူတိုင်းဒါနဲ့ပတ်သက်ပြီးခေါင်းမချောက်အောင်လုပ်ပေးနိုင်တဲ့အဖွဲ့အစည်းတခုကောင်းကောင်းလိုတာပေါ့နော် industry ထဲမှာပဲဖြစ် B2B ပဲဖြစ်ဖြစ် B2C ပဲဖြစ်ဖြစ်ဒါမျိုးတွေမလုပ်ဖဲနဲ့တော့အမိန်ပေးနေတော့ကျွန်တော်တို့မဖြစ်ဘူးလို့ထင်တယ်အကြသေးခင်သတင်းပတ်အတွင်းလုံးကပဲဒီအမေရိကန်ပြည်ထောင်စုကိုရောက်လာခဲ့တဲ့ Mandalay Alpha InfoTech Company ရဲ့အကြီးအကဲဦးရမြတ်သူကိုမြန်မာနိုင်ငံမှာဒီကွန်ပျူတာ၃မြန်မာဘာသာစကားဖတ်ရှုရေးသားရမှာ Unicode စနစ်ကူးပြောင်းမဲ့အစီအစဉ်နဲ့ပတ်သက်ပြီးတော့သူ့ရဲ့သဘောထားအမြင်ကို VOA ကတွေ့ဆုံမေးမြန်းခဲ့တာပါရှင်။